ိုင်ငံသားတယောက်ဖြစ်တဲ့အခါအခုအချိန်မှာဦးစားပေးရမှာຫນွေဦးတော်လန်ရေးဖြစ်ပါတယ်အဲ့ဒါလို့ပြောတော့တချို့ကရည်သွမ်းသွေးကြပါလိမ့်မယ်ကိစ္စမရှိပါဘူးကျွန်တော်အတွက်ကိစ္စမရှိဘူးလို့ပြောတာမဟုတ်ပါဘူးတကယ်လဲကျွန်တော်အတွက်ကိစ္စမရှိပါဘူးကိစ္စကအဲ့ဒီရည်သွမ်းသွေးကြသူတွေမှာပဲရှိတာပါကျွန်တော်အသက်58နှစ်ရှိခဲ့ပြီဒါကြောင့်ကျွန်တော်နဲ့အသက်တူတူတွေကိုပုံပြီးမေးချင်ပါတယ်ဘယ်လိုနေမှာလဲနေမှာလဲဆိုတာခင်ဗျားတို့ဝေးထားတဲ့မျိုးဆက်သစ်တွေရှေ့မှာဘယ်လိုနေမှာလဲပြီးတော့ဘယ်လိုသေမှာလဲဘယ်လိုသေမှာလဲဆိုတာလဲခင်ဗျားတို့ဝေးထားတဲ့မျိုးဆက်သစ်တွေရှေ့မှာဘယ်လိုသေသွားမှာလဲသေရင်တော့ပက်လက်ကြီးပေါ့ဗျာဒါပေမဲ့တရွေးခွက်ထဲမှာပက်လက်လာကဲကျွန်တော်တို့တည်သွားကြပြီဆိုပါစို့ကျွန်တော်တို့မလွဲမသွေခြံထားခဲ့ရမယ့်မျိုးစစ်သည်သာသမီတူသမက်မြေစသဖြင့်ပေါ့ဗျာသူတို့ကမေးတော့မှာဒီခေတ်ဆိုးကြီးတဲ့အဖိုးအဖွာအဖေအမေတို့ကဘာဖြစ်လို့ထားခဲ့ကြတာလဲအဲ့ဒါလို့မေးကြတွေးကြတော့မှတကယ်တော့ခစ်ဆိုးဆိုတာကျူးလွန်သူတွေကိုပဲအပြစ်ပုံချမနေနဲ့ကျူးလွန်သူတွေနဲ့အလိုတူအလိုပါတွေထွန်းကားသမျှအဲ့ဒီခစ်ကဆိုးတဲ့ဆိုးနေအောင်မှာဒီနေ့ခစ်ကအဲ့ဒီခစ်ဆိုးကိုအယိုးအမြင့်မကြမ်းစုခလုတ်တွေကိုတူးထုတ်နေတဲ့ခစ်ဗျာFacebook ထဲမှာတော့ရေးကြလွမ်းကြအမွန်းတင်ကြဆူတောင်းကြဒါလေးသမီးလေးမြေးကလေးဒီကနေ့ကအစနှစ်ပေါင်းပါညာကျမ်းမာအသက်ရှိခေဆိုးကြီးတွေမှာဘလို့လို့အသက်ရှိပေမဲ့လဲစိတ်ချမ်းသာကြမလဲကျမ်းမာပေမဲ့လဲပညာပြည့်ဝကြမလဲပညာလေးမပြည့်မဝရှိတာတော့ဘလို့လို့လွတ်လပ်မလဲဒါကြောင့်မျိုးဆက်သစ်တွေကိုချစ်ရင်ဘယ်ခေတ်မှာထပစ်ခဲ့ကြမှာလဲဒါဟာကြ བྱ ာဘုတ်မဟုတ်တလို့ကျွန်တော်ကလည်းဆရာလောက်နေတာမဟုတ်ပါဘူးအကျံဖက်စေအောင်စုကတော့လူမဆန်တဲ့ကိစ္စတွေဖြစ်နေပြီလူစိတ်လည်းမရှိတော့အဲ့တော့ရန်သူမိတ်ဆွေဘယ်သူမှမခွဲခြားဘဲနဲ့လူမှန်သမျှကိုအကုန်လုံးချိုးဖောက်ခြင်းနဲ့တပ်ဖြတ်ခြင်းနဲ့စိတ်မျိုးဝင်နေတာဖြစ်တယ်တချင်နေမှာပဲသူတို့နေငယ်ဒီလိုတတ်ဖြတ်လိုက်တဲ့အတွက်သူတို့ကိုဆန့်ကျင်နေတဲ့တပ်ဦးတွေကျူးသွားမယ်လူတို့ကညင်သွားမယ်လို့ထင်ပြီးတော့ဒါမျိုးပြစ်မှုတွေကိုစီမံချက်တည်းအနေနဲ့လှုပ်ဆောင်နေတာဖြစ်တယ်။ဒါအပြင်ဒါမျိုးလှုပ်ဆောင်နေတဲ့အတွက်အရေးကြီးဆောင်ရွက်မှုတွေမရှိဘူး။သူတို့အတွက်ဘာမှကျူးလွန်မှုတွေအဖြစ်ပေးတာမရှိဘူးဆိုတော့ယဉ်ကျေးမှုကလည်းရှိနေတဲ့အတွက်အခုလိုမျိုးအပေါ်ကလည်းညွှန်ကြားအောက်ကသူတွေကလည်းဒါကိုကျူးလွန်နေတာဖြစ်ပါတယ်။ဒီဖြစ်ပျက်တွေသတင်းတွေကိုကြည့်ဒါဟာကိုပိကြောင့်တေးရတာမဟုတ်ပါဘူးသူများတွေပြောပြောနေတဲ့ကိုစစ်ကြောင့်တေးရတာပါလက်နဲ့အာကိုတဲ့ဆက်အာနာရှင်ခေါင်းဆောင်တစုရဲ့အမျိုးအမြင်မဲ့တဲ့ညံကြီးနှိမ့်နေအတွင်းမိမ့်ထဲမှာရေတိမ်နစ်ခဲ့ကြရတဲ့ပြည်သူလူထုတွေပါကျွန်တော်နဲ့အသက်အရွယ်တူသူများပြန်စင်းစားကြစမ်းပါကျွန်တော်တို့ကလေးတွေကိုဘလို့ထားခဲ့ကြမှာလဲတကယ်တော့ကလေးတွေမှမဟုတ်ပါဘူးတနိုင်ငံလုံးရဲ့လူမျိုးစုံပါဝင်တဲ့အနာဂတ်ကြီးတစ်ခုလုံးကိုပါပြောချင်ပါသေးတယ်။ညွေဦးဟာပောက်ခရဝတ္တမိုးလို့မဟုတ်ပါဘူး။တနိုင်ငံလုံးအနှံ့ပြန့်နှံ့နေတာပါ။ငြိမ့်နေတဲ့တိုင်းနဲ့ပြည်နယ်မရှိသလိုမိမ့်နေတဲ့ပြည်သူလူတွေလည်းမရှိခဲ့ပါဘူး။ဒါပေမဲ့လိမ့်နေတဲ့သူတွေကတော့အခုထိရှိနေသေးပါလာမယ့်2024ခုနှစ်မှာပြည်လုံးကျွတ်သကောင်စင်းကောက်ယူပြီးရုပ်ောက်ဝဲလုံးမယ်လို့စစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမေအောင်လိုင်ကစက်တင်ဘာ1ရက်နေ့ကစစ်ကောင်စီအစည်းအဝေးမှာပြောဆိုခဲ့ပါတယ်စစ်ကောင်စီအနေနဲ့ရုပ်ောက်ဝဲကိုသူတို့ရဲ့နိုင်ငံရေးထွက်ပေါက်အဖြစ်အသုံးချနေတာဖြစ်ပြီးသကောင်စင်းကောက်ပြီးမဲဆိုင်ပြုစုဖို့ဆိုတာမဖြစ်နိုင်သေးဘူးလို့ရခိုင်ဝိုင်းနိုင်ငံရေးသမားဖြစ်သူဥဖေတန်းကပြောပါတယ်အဲ့ဒီလုံငန်းစီဆရာကတော့အော်၆ချက်မှကြောင်းတကာပေါ့နော်ဒါကသိမတင်ရှာဘူး
ဒီနေ့လိုရှင်နေရောမှာအာတော့တနိုင်ငံလုံးမှာပြည်ပြည်ကြီးတော်လိုက်လုံးနေရတဲ့ကာလပေါ့နော်သူ့ဘက်ကလည်းပဲဟုတ်ဘူးဆိုတာလုံးဝမဖြစ်နိုင်ဘူးပြည်သူကလည်းအကောက်ခံမှာပေါ့အာတချို့တိမပဲရောင်းရလိမ့်မယ်အဲမတင်ရင်တွေဒါမှတော့ဒါဖြစ်လာကြအကြောင်းမရှိဘူးလို့မြင်တယ်စစ်ကောင်းဆောင်ကသကောင်စည်ရင်းကောက်ပြီးရွေးကောက်ပွဲလုပ်မယ်လို့ပြောပေမဲ့အချိန်ကာလကတော့ပြောဆိုသွားတာမရှိပါဘူးမြန်မာနိုင်ငံမှာ2023ခုနှစ်အတွင်းလူဦးရေ18သန်းနီးပါးစုစုပေါင်းလူဦးရေရဲ့3ပုံ2ပုံလောက်ဟာပြိပခါတွေနဲ့တဘာဝဘေးအန္တရာယ်တွေကြောင့်အိုးအိမ်စွန့်ခွာထွက်ပြေးနေရပြီးအရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်ဒါအပြင်မှာအာဏာသိမ်းပြီးနောက်ပိုင်းပြည်သူတိတ်နေချီပြီးပြည်ပနိုင်ငံတွေကိုထွက်ခွာကြတာကြောင့်ဒီလူတွေကိုခြံထားပြီးသကောင်စင်းရင်ကောက်ရွေးကောက်ပွဲလုပ်လို့မရနိုင်ဘူးလို့ဦးတန်းစိုးနိုင်ကလည်းသုံးသပ်ပါရတယ်။အဲတော့ဒီလူတွေရဲ့ဆင်းရဲရာတွေမပါဘဲနဲ့ဆိုတော့ဒီလောက်များပြားတဲ့ပမာဏလူတွေမပါဘဲနဲ့ဘယ်လိုလုပ်ပြောကျွန်တော်တို့သကောင်စင်းကောက်ပါ။ကောင်းနိုင်သည့်ပစ္စည်းမကောင်းနိုင်သည့်ပစ္စည်းနောက်ပြည့်စုံသည့်ပစ္စည်းမပြည့်စုံသည့်ပစ္စည်းရွေးကောက်ပွဲကတော့မဟုတ်ချာကျင်းပါမယ်2024အတွက်အဲတော့သူတို့နေနေဒီဟိုကခုနကဒီစင်ဒီပြန်လို့ပဲတော့ရုပ်ပေါ်ရှင်းနေကြလို့ပဲဆိုသူကလုပ်ငန်းစဉ်ကြီးပြောနေတာလက်တွေ့လှုပ်ရှားမှုကတော့ရုပ်ပေါ်ကွန်ရှင်ဖွဲ့ဝင်လူကြီးတွေတောင်းတိုင်းနေပြီးနေတာတော့မရတဲ့အနေအထားဖြစ်အဲ့ဒီလိုလိန်ညာမှုတွေဟာတကယ်တော့တိုင်းပြည်ကိုပြောနေတာမဟုတ်ပါဘူးပြောလို့လည်းမရဘူးဘာဖြစ်လို့လဲဆိုတော့အကြမ်းဖက်စစ်အုပ်စုမှာတိုင်းပြည်မှာမရှိတော့တာပဲဒီတော့အကြမ်းဖက်ခိုင်းနေတဲ့စစ်တပ်ထဲမှာဝါရဖြန့်နေတာပါရွေးကောက်ပွဲလုပ်တော့မယ်အမဲစင်းတွေကောက်နေပြီပြီးရင်ငါတို့ကဘာညာစသဖြင့်ဝါရပြန့်နေကြတာပါဒါကိုယုံကြည်တဲ့အယက်သားတွေရှိနေသေးရင်တော့ဝမ်းနည်းစရာခေါင်းလောက်အောင်တွေ့မြင်ရတာဆိုတဲ့ဒီသချင်းကိုပဲညှီးတွားဆိုရတော့မှာဖြစ်ပါတယ်မြဝတီမှာ KNL ပူပေါင်းတပ်ဖွဲ့တွေမကြာခဏစစ်စင်ရေးတွေပေါ်ဆောင်နေတဲ့ရည်ရွယ်ချက်နဲ့ပတ်သက်လို့နောက်ဆုံးမေးခွန်းအနေနဲ့မေးချင်ပါတယ်ပြောပြပေးပါအောင်ရှင်အဓိကတော့ဒီမြောက်ဒီမြို့ရမဟုတ်ဘူးတနိုင်ငံလုံးတိုင်းနာမှာကျွန်တော်တို့ပြည်သူအလုံးရှိတယ်ဒါဆိုရင်ဒါဘယ်လိုပဲပြောပြောကျွန်တော်တို့ပြောလို့ရတယ်မင်းတို့ဘယ်မှာပဲနေနေမင်းတို့ဘာပဲလုပ်နေလုပ်နေပြည်သူတွေကိုမင်းတို့တတ်ဖြတ်ပြီးတော့ဒါငါထက်စီနေလုပ်နေမယ်ဆိုရင်ပြည်သူတွေကဒါဟိုဘယ်လိုပဲပြောပြောကျွန်တော်တို့ဒါဟိုပေးလာတဲ့ဒါ information အတိအကျရကျွန်တော်တို့ဒါလုပ်နိုင်တယ်အဲရှေ့ဆက်လဲကျွန်တော်တို့ဒီထက်ကြီးမားတဲ့ဒါဟိုရှေ့စီမျိုးတွေလဲကျွန်တော်တို့အများကြီးဒါဟိုစီမံဆောင်ရွက်ထားတာရှိတယ်ပေါ့ဒီအပေါ်မှာလည်းအတိကပြည်သူတွေပေါ့ပြည်သူတွေရဲ့ပံ့ပိုးမှုနဲ့ပြည်သူတွေရဲ့ပေးတဲ့ဒီတည်င်းအချက်လက်တိကျမှန်ကန်မှုနဲ့ကျွန်တော်တို့ဒါဟိုဆက်လက်ပြီးတော့မှကျွန်တော်တို့ဒါဒီထက်ကြီးမားတဲ့ဟိုစစ်စစ်ရေးမျိုးတွေဒါကျွန်တော်တို့လှုပ်ဆောင်ဖို့ဒါကျွန်တော်တို့ခုနကတော့ပြောသလိုပဲအစီအစဉ်တွေကတော့အားလုံးရှိပြီးသားဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ဒါကတော့မင်းညက Federal Wings Drone တပ်ဖွဲ့ဝင်မြောက်ရီခရိုင်ရဲစခန်းကိုတွားရောက်တိုက်ခိုက်ခဲ့တာနဲ့ပတ်သက်လို့ဆက်သွယ်မေးမြန်းခဲ့တာပဲဖြစ်ပါတယ်။နွေဦးဒေါ်လန်ရေးဟာခုခံတွန်းလှန်စစ်တစ်ခုတည်းသာမကဘဲကာကွယ်ရေးကိုပါပူတွဲထမ်းဆောင်နေရတာပါ။ဘလို့ကာကွယ်ရေးလဲဆိုတော့ပြည်သူလူထုကိုကာကွယ်ရေးပါ။ပြည်သူလူထုကိုထိရင်မီးလို့ပြည်သူလူထုကိုကြည့်ရင်ရေလို့ကျင့်သုံးနေတဲ့နွေဦးဒေါ်လန်ရေးဖြစ်ပါတယ်။အင်းမင်းတားကလေးတောင်မှတို့အသက်ချမ်းသာပါမပေးဘူးပြစ်တတ်တယ်နော်။နောက်လို့ရှင်လား73နှစ်ကလေးရွယ်ကိုလည်းအဲ့ဒီကလေးကိုလည်းရရဆက်ဆက်တို့ဆန်းခေါ်တာပြီးရှင်လက်တွေဖက်မှာတက်ပြလာရလဲရှိတယ်။နောက်လို့ရှင်လားကျမတို့ရွာတွေမှာလည်းဒီလိုပဲမိသွားတဲ့သူတွေရှိတယ်။မိသွားတဲ့သူတွေကတော့ကျမတို့ပြောလင်းချက်မှားတယ်။တို့ကလူစိတ်မရှိတဲ့သူတွေရှိတဲ့အတွက်တို့လည်းထပါသွားပြီးဆိုရင်လည်းကျမတို့ကသေပြီလို့ပဲမှတ်ယူရတော့အောင်ပေါ့နော်။ပြန်လာဖို့ကဆိုတာမျှော်လင့်ချက်အရင်လဲပါတယ်။တို့ဒါပြီးတို့တန်ကြားပြီဆိုတာနဲ့ကျမတို့ကလွတ်အောင်ကြေးရတာပေါ့နော်။အတယောက်မှလည်းအမိမခံနိုင်ဘူးပေါ့နော်။တယောက်တယောက်ပေါ့တယောက်တယောက်ပေါ့မထိတ်ဆက်ပြီးရှင်းဖို့ရတဲ့ဆော်ပြီးမှထွက်ရပါတယ်ပေါ့နော်စကိုင်းတိုင်းခန့်မှန်းကြီးလူဦးရေ9သန်းကျော်မှာစစ်ဘေးသင့်ပြည်သူ9,600ကျော်ချီရှိနေတယ်လို့စောင့်ကြည့်လေ့လာတဲ့ရပ်ဘတ်အဖွဲ့တွေကခန့်မှန်းပါတယ်။ Data for မြန်မာအဖွဲ့ရဲ့ဂျွန်လာဒုတိယဘတ်ထုတ်ပြန်ချက်အရစစ်ကောင်စီနဲ့လက်အောက်ခံအဖွဲ့တွေမိရှုတာကြောင့်စကိုင်းတိုင်းမှာအင်ဂျီ9,300ကျော်ပျက်စီးဆုံးရှုံးခဲ့ပြီးစစ်ကောင်စီရဲ့အဆိုဆုံးအကြမ်းဖက်ခံနေရတဲ့ Data ဖြစ်ပါတယ်။ဒါကတော့တနေ့လေးပဲရှိပါသေးတယ်။ဒီလိုအဖြစ်အပျက်တွေကိုအကြမ်းဖက်စစ်အုပ်စုကနေစင်းတဲ့အမြတနိုင်ငံလုံးကျူးလွန်နေကြသလိုပြည်သူခုခံတွန်းလှန်စစ်ကလည်းတိုင်းနဲ့ပြည်နယ်အနှံ့ဖြစ်ပွားနေတာပါဘယ်တိုင်းနဲ့ပြည်နယ်ကမှငြိမ့်နေတာမှိန်နေတာ
တိမ်နေတာမရှိပါဘူးအေယာဝတီတိုင်းထဲမှာကိုအကျန်းဖက်စေုပ်စုအဖွဲ့အစည်းတွေ78ဦးလောက်တေဆုံးသွားတဲ့အဖြစ်အပျက်တွေရှိခဲ့ပူပါတယ်ကျွန်တော်တို့ဘယ်လိုသိကြမလဲကျွန်တော်တို့မျိုးဆက်တွေကိုဘယ်သူတွေနဲ့ထားခဲ့မလဲသူတို့ရဲ့ပညာလူအခွင့်အရေးလွတ်လပ်ခွင့်တွေအတွက်ဘယ်လိုတာဝန်ကြီးကြမလဲຫນွေဦးတော်လန်ရေးကတော့တယောက်ပူပိုင်းပါဝင်တိုင်းမှာလှိုင်းထသွားတော့မယ်လို့ပြောလိုက်ချင်ပါတယ်ခင်ဗျာလေစာချစ်ခင်ရပါတော့တိုက်သူပြည်သားများခင်ဗျာຫນွေဦးတော်လန်ရေးရဲ့ပြည်သူခုတ်ခံတွန်းလှန်စစ်ထားဒီကနေ့စက်တင်ဘာလ9ရက်နေ့မှာနှစ်နှစ်ပြည့်ပြီဖြစ်ပါတယ်ပြည်သူတော်လန်ရေးဟာနိုင်ငံရေးစေရည်ပြည်သူပါဝင်ရေးစတဲ့ကန္တအသီးသီးမှာအောင်မြင်မှုတွေရရှိနေပြီဆိုတာလေတိုက်သူပြည်သားအားလုံးကိုအသိပေးချင်ပါတယ်။နှွေဦးတော်လာကြီးဟာပြည်သူလူထုရဲ့ငြင်းချမ်းစွာစန္ဒပြခြင်းနဲ့စတင်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့အကျန်းဖက်စစ်တပ်ကလူထုအပေါ်ရက်စက်ချမ်းစွာဖိနှိပ်တပ်ဖြတ်မှုများကြောင့်ရရလက်နဲ့ဆွဲခဲ့ပြီးတော့ခုတ်ခံတော်လာနေတဲ့အဆင့်ကိုကိုပြောင်းလာတာဖြစ်ပါတယ်ကိုသေးသားချေးရွာကကွယ်ရဲ့အတွက်လက်လုတ်သူမီးတနတ်များဖြင့်စတင်ခဲ့ပေမဲ့အခုချိန်မှာတော့မဟာဗျူဟာကြကြတရင်တပ်ဖွဲ့တွေဖွဲ့စည်းထားနိုင်တဲ့အဆင့်ကိုရောက်ရှိနေပြီဖြစ်ပါတယ်စနစ်တကျဖွဲ့စည်းထားတဲ့တရင်တပ်ဖွဲ့တွေဟာမောင်းပြတ်တနတ်ကြိုက်ပြီးအချမ်းဖက်စစ်တပ်ကိုတွန်းလှန်တိုက်ခိုက်လာနိုင်ပြီဖြစ်ပါတယ်ထို့သူ generation z လို့ခေါ်တဲ့လူငယ်များနီးပညာရှင်များရဲ့စံစစ်တီထွေမှုများကြောင့်ဤပညာဖြင့်ဒရုံများကိုအသုံးပြုပြီးအကျန်းဖက်စေရုစုကိုထိရောက်စွာတက်ခတ်ချိန်မုံနေနိုင်ပြီဖြစ်ပါတယ်စစ်တရသုံးခုမှာပြည်သူကာကွယ်ရေးတပ်ဖွဲ့တိုင်းရင်ပေါင်း300ကျော်ဖွဲ့စည်းထားနိုင်ပြီးတိုင်းရင်သားလက်နက်ကိုင်တော်လန်ရဲမဟာမိတ်အင်အားစုများနဲ့အတူလက်တွဲကာဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုပေါ်ပေါ့ရဲ့အတွက်တပ်ပွဲဝင်တဲ့ရှိပါတယ်မိမိတို့စုမှုနေမြင်တွေမှာအုတ်ချုပ်ရဲ့တရားစင်ရဲ့လူထုဝန်ဆောင်မှုစတဲ့ကန္တတွေကိုလည်းစနစ်တကျဆောင်ရွက်လာနိုင်ပြီဖြစ်ပါတယ်တစ်ဖက်မှာစစ်ပွဲရဲ့လိုအပ်ချက်တွေကိုဖြစ်စည်းနိုင်ဖို့အတွက်လက်နက်ခရမ်းများကိုတိုင်ထုတ်လုပ်လာနိုင်တာကလည်းတော်လန်ရဲ့အတွက်အရေးပါတဲ့အလက်အပြောင်းတစ်ခုဖြစ်ပါတယ်စီရရအောင်မြင်မှုတွေတစတဲ့တစပုံမူရရှိလာနေတာကိုလေအနည်းသက်ဆုံးအချိန်ကတိုက်ပွဲများရဲ့ရလတ်တွေကိုကြည့်ချင်းအဖြစ်သိနိုင်မှာဖြစ်ပါတယ်ရန်သူစစ်အုပ်စုအတွက်အလုံးချုံဆုံးလို့ယုံကြည်နေကြတဲ့နေပြည်တော်မှာပင်လင်းမလုံးချုံမှုများခံစားရအောင်တော်လည်းရေးဘော်တွေကစွန့်ဆောင်ပြနိုင်နေပြီဖြစ်ပါတယ်အချမ်းဖက်မင်းအွန်လိုင်းနဲ့စေဦးစုဟာစစ်ရေးတန်တမာရေးစစ်ပွားရေးစတဲ့ကန္တဆုံးမှာအဘက်ဘက်ကပြူလေးကြရှုံးနေပြီဆိုတာအားလုံးမြင်တွေ့ရမှာဖြစ်ပါတယ်။တိုက်သူပြည်သားများခင်ဗျာဒီအောင်မြင်မှုတွေဟာစစ်အာဏာရှင်စနစ်အပြည့်တိုင်ချုပ်နှိမ်ရမယ်ဆိုတဲ့ခိုင်မာတဲ့ယုံကြည်ချက်ကိုအခြေတည်ပြီးကျွန်တော်တို့ပြည်သူလူထုရဲ့မဆုတ်မနစ်သောစွဲလုံးလာနဲ့အနစ်နာခံမှုမဟာမိတ်တိုင်းတိုင်းအင်အားစုများရဲ့လက်တွဲပူးပေါင်းပါဝင်မှုရှေ့တန်းစစ်မျက်နှာတွေမှာတိုက်ပွဲဝင်တဲ့ရဲဘော်များရဲ့ရဲဝန်းစွာစွန့်လစ်အနစ်နာခံမှုຫນွေဦးတော်လန်ရဲမှာကြာရခန်းကန်တာကနေပါဝင်ဆောင်ရွက်နေကြတဲ့တော်လန်ရဲအင်အားစုအသီးသီးရဲ့ကြိုးစားအထောက်မှုတွေကြောင့်ဖြစ်ပါတယ်ခုတ်ခံတော်လန်ရဲစစ်နနစ်တာကာလအတွေ့ကုံရောင်ပြောင်မြောက်စွာအသက်ပေးဆွတ်လုခဲ့ကြသူများကိုလက်အင်ကာပေးဆက်ကြသူများစစ်အုပ်စုရဲ့အချင်းထောင်အသီးသီးမှာကြံ့ကြံ့ခံရင်ဆိုင်ဖြတ်တန်းနေကြသူများစစ်ကောင်စီကိုစန့်ချင်အာဏာဖီဆန်ခဲ့တဲ့ CDM ဝန်ထမ်းများအဆရှိတဲ့သူရဲကောင်းများကိုလည်းကျွန်တော်တို့ရဲ့နှလုံးသားနဲ့စိတ်ဝိညာဉ်မှာအမြဲအမတ်တရဂုံပြုတ်ဥညွတ်နေမှာဖြစ်ပါတယ်